အားလုံးပဲမင်္ဂလာပါ။ဗီအိုအန်ချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့ကျွန်တော်တင်ဆက်ပေးသွားလို့တဲ့အကြောင်းအရာလေးကတော့ဝါတွင်းကာလအိမ်မပြောင်းရအိမ်မရွှေ့ရအိမ်မဆောက်ရအိမ်ထောက်မပြူရဆိုတာမှန်ကန်ပါသလားဆိုတဲ့အကြောင်းကလေးပဲဖြစ်ပါတယ်။တခါတယောက်ကအခုလိုပဲမေးဖူးပါတယ်။အရှင်ဖျားဝါဆိုချိန်နီးလာပြီဆိုတော့မြန်မာလူမျိုးတွေရဲ့ဝါတွင်းကာလမှာအိမ်မပြောင်းရအိမ်မ
ပြီးတော့လှုပ်တင်ပါသလားမလှုပ်တင်ဘူးလားစသဖြင့်ဆောင်းရန်ရှောင်းရန်တွေကိုတိလိုပါတယ်ဖျားစသဖြင့်မိရှောက်ဖူးလို့ပြန်ပြီးတော့ဖြေပေးဖူးပါတယ်ဟုတ်ပါတယ်အဲ့ဒီတကမှရှောက်ဖူးတလို့ပဲညမနိုင်ငံမှာဝါတွင်းကာလနဲ့ပတ်သက်တဲ့အယူအဆအမားတွေဟာကြာလာတဲ့အချိန်မှာဖျားကပဲဟောတလို့လို့ကြံကံမှာပဲပါတလို့လို့ဖြစ်ကုန်တာတွေအများကြီးဖြစ်ပါတယ် အများကြီးတွေထဲမှာမှမေးခွန်းရှင်မေးထားတယ်လို့ပဲဝါတွင်းကာလအိမ်မပြောင်းရအိမ်မရွှေ့ရအိမ်မဆောက်ရစတာတွေရှိတယ်လို့ဝါတွင်းကာလအိမ်ထောင်မပြူရဆိုတာတွေကလည်းပါနေပါတယ်ဒီအယူအဆတွေဟာဖျားဟောတဲ့မှာမပါတဲ့ဖျားဟောနဲ့မတက်ဆိုင်တဲ့လောကီအယူအဆတွေပဲဖြစ်ပါတယ်ဝါတွင်းကာလမှာအိမ်မပြောင်းရအိမ်ရွှေ့ရင်ဘာဖြစ်မယ်ညာဖြစ်မယ်ဆိုတဲ့ရှေးယူဆွဲအယူအဆလောကတက်စရာတွေရဲ့ ဟောပြောမှုတွေကြောင့်အခုနောက်ပိုင်းမှာလူအတော်များများကရက်ကောင်းရက်မြက်ရွေးတာတို့ဝမ်းမဆိုးခင်ဒါမှမဟုတ်ဝါကျုပ်ပြီးမှလောက်တာတို့စတာတွေဖြစ်လာကြတာဖြစ်ပါတယ်ဝါတွင်းကာလမှာအိမ်အပြောင်းအရွှေ့မလောက်ကောင်းဘူးလို့မြတ်စွာဘုရားဟောခဲ့ပါသလားရှေးတုန်းကတော့ရာတီဥတုအနေအထားအရဝါတွင်းဆိုတာမိုးတွင်းကာလဖြစ်တဲ့အတွက်မိုးရွာနေတဲ့အချိန်မှာအပြောင်းအရွှေ့လောက်ပြီးဆိုရင်တော့ပို့ပြီးတော့ဒုက္ခများ
ဒီလိုဖြစ်လာတဲ့အခါကျတော့ဒီလိုကိစ္စလာတာတွေဟာဖျားဟောမှာပါလို့လောက်ကြတာတော့မဟုတ်ကြပါဘူး Dilo kisah lara weha, pia homa palu lo cara ro mahau cawau. Bauda sapi we maro, dilo kisah ne pete piro, be cima melu kamu, be cima lo yame satepi, hotara mashi bau. Belu mingala, belu nakaru ne enyima, lo yame sura mashi bau. Dilo niwe kule, meswa pia ga ama pi bau. Eri naka mingala sare ayu asari tei pian piani de suino, kaune cingu, nyamia cinca bube, mendo mubari. ဒီစကားတော့ကိုပရိတ်ကြီးဘုံမနာတုတ်မှာလာတဲ့စကားတော့ကအထင်ရှားဖြစ်စေပါတယ်အဲ့ဒီတုတ်တော့မှာဖျားရှင်ကကောင်းမြတ်သောအကျင့်ကိုကျင့်ကြံနေသူများဖို့အမြဲတမ်းနှက်ခါကောင်းပါတယ်အမြဲတမ်းချက်တည်မင်္ဂလာရှိပါတယ်အမြဲတမ်းကောင်းသောမိုးလင်းခြင်းဖြစ်ပါတယ်အမြဲတမ်းကောင်းသောအိယာထခြင်းဖြစ်ပါတယ်အမြဲတမ်းကောင်းသောပူဇော်ခြင်းဖြစ်ပါတယ်လို့ဟောကြားတော်မူထားတာကိုတွေ့ရမှာပဲဖြစ်ပါတယ် နောက်ပြီးတော့အိမ်အပြောင်းအရွှေ့ပြုလုပ်ကြတာနဲ့ပတ်သက်ပြီးတော့ဗုဒ္ဓစာပေဝေမှာအထူးမိန့်တော်မူထားတာမှရှိပေမဲ့အိမ်အတက်တက်တဲ့အခါမြို့ရအတက်တဲတဲ့အခါတွင်နဲ့ပတ်သက်ပြီးတော့မဟာပရိနိဗ္ဗာန်တုံးမှာမိန့်တော်မူထားတဲ့ဘုရားစကားတော်ရှိပါတယ်ဒီတုတ်တော်မှာဘုရားရှင်ကပညာရှိဟာအကျင့်အရနိုင်အိမ်ယာဆောက်လုပ်နေထိုင်၏ဤအရနိုင်တိလရှိသောကိုနှုတ်နှလုံးစောင့်တုံးသောမြတ်သောအကျင့်ကို
ဖျားဟောမှာပါလို့လောက်ကြတာတော့မဟုတ်ကြပါဘူးဒီစကားတော့အရာအိမ်အစ်တက်တက်တဲ့အခါနေရာအစ်ပြောင်းရွှေ့တဲ့အခါမှာအိမ်တက်အလူစတာတွေလောက်ကြရှင်ပဲဖြစ်ပါတယ်ဒီလိုအလုပ်မျိုးကတော့ဖျားရှင်ရဲ့တရားတော်နဲ့လည်းညီညွတ်တဲ့အတွက်ကောင်းတဲ့အစဉ်အလားလို့ပြောရမှာဖြစ်ပါတယ်ဒါပေမဲ့ဘယ်အရှိ ဘဲကာလာမှာဘာမလုပ်ကောင်းဘူးဆိုတာတွေကတော့ဖျားဟောနဲ့မညီတလို့ကိုယ့်ရဲ့ကံတရားကိုမယုံကြည်ကြလို့ပဲလို့ပြောရမှာဖြစ်ပါတယ်။တကယ်လို့ဒါအခါကာလတွေပြောကြကြေးဆိုရင်တော့ဝါတွင်းဝါပတွေရွေးစရာမလိုပါဘူး။မကောင်းတာလုပ်တဲ့သူတွေအတွက်အချိန်တိုင်းဟာမကောင်းတာတွေဖြစ်နေမှာဖြစ်ပြီးတော့ကောင်းတာတွေပြုတ်လုပ်နေတဲ့သူများအတွက်အချိန်တိုင်းဟာအကောင်းတွေပဲဖြစ်နေကြမှာဖြစ်ပါတယ်။ဘဲအချိန်အိ
Suluraga, Wadwingala, Ema Pyongya, Inkang Mapuya, Sade Ayu Asari ha, Pia Ho Aya, Lokjara Mahobene, Shiyu Sui Ayu Asari Chowne, Kisalade, Lokada Siari, Ayu Asari Chow, Melu Abe, Ayu Dilara Pia Chow, Pia Ho Ninegaro, Tegelu, Naka, Mingalari, Yuichi Suindo, Kaune Achinri Loni Shinha, Kaune Naka, Kaune Mingala, Sarari, Pini Chama, Pipiro, Makaune Loni, Loni De Achinha, Makaune Atena Maidri, Pini Chama, Pia Chow, Mata caya ma pipiro di lo be ece be kala sadaru yui ca putek belu makamu gu belu shang jin ca me belu kamu gu belu shabiro lo ca me satpi yui se shing kata bauta aludo ca pichang solusina pipare. Da ca wadwin kala paham lo ya ngam lo ya sade ayu asari ha ayu sui nire shi ayu samyane beri naka sade lo kata siari ye ayu asamyata pipiro piyaho ayu asam hode bi piyaho nele menyide lo miya pide dwe. Dilo ayu asawi ma ayu mata cawene deke ali taya ma ka mimi duye lo ya miya kuta ali taya ma pipiro kaune alo kaune aci miya lo ni cade aci tai ha kaune ye kaun ye miya aci kaun miya pipiro ma kaune alo miya ku lo ni cade aci miya ha ma kaune naka ami kala aci miya ta pide dwe wadwin kala paham lo ya ngam lo ya sade aci miya mishide ayu asawi lai ni cawe asa Kukukuta, akangson piyao neji chapube piyabajang, ameji piyro apie ngi piyin, lwe ni tate a lwe taku apie, a lwe piya piyro ame miyawe piyla ya bari. Oke ba, aku dekha jantin sepi tuare ajang uya ligaro, wadwin kala, ingma piyong ya, ingma shuya, ingma sawya, ingtang ma piyuya sura mangan badala sura ajang kliwe piyabari. Jishu pike jara peritam ya, alung jesu adu tinshi bari kemya.